mingla ba khmyar mingla ba shin mila sat ye sani ni voa tv thrin lo a season start tin ma ba shin voa myama tv thrin lo a ba win voa a sha yom myan tan ja season ni ko asia set 3 joru ga ni 24 nai ba lo thau lwin pe ni ba de 24 nai 9 nai dai ma myama wai season tit ko tin set pe ni bi lo naw ni mna season tit ma pyaung ngin thi a chain chain that man thau lwin pe ni ba de VOA ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေအပြင် Hollywood အပါအဝင်ဒေသမှုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာမြန်မာစစ်တပ်ဘက်ကနန်ခမ်းမြို့နယ်ထဲမှာရှိတဲ့တောင်ပိုင်းရှမ်းပြည်တပ်မတော်စစ်ခန်းတစ်ခုကိုကြာသပတေးနေ့ညကတိုက်ခိုက်သိမ်းပိုက်လိုက်တဲ့သတင်းလေဘရောင်းတောင်စီမံကိန်းရပ်တန့်ရေးဆန္ဒပြပွဲတွေပေါ်ဖြုတ်ခွင်းခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေနဲ့ပတ်သက်ပြီးတော့ဒေါန်ဆန်းစုကြည်ရဲ့ထပ်မံကာကွယ်ပြောဆိုချက်ရန်ကုန်တိုင်းဒေသကြီးအတွင်းရေရှားပမှုတွေတစ်နှစ်ထက်တစ်နှစ်ပိုဆိုးလာတဲ့ဆိုတဲ့အကြောင်းသတင်းဆောင်မတွေကိုရှုစားကြပါပါရှင်တောင်ပိုင်းရှမ်းပြည်တပ်မတော်ခေါ်ရှမ်းပြည်ပြန်လည်တည်ထောင်ရေးကောင်စီတပ်ဖွဲ့နဲ့မြန်မာစစ်တပ်ကြားဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းမြန်မာစစ်တပ်ဘက်ကနန်ခမ်းမြို့နယ်ကရှမ်းပြည်တပ်မတော်စစ်ခန်းတစ်ခုကိုကြာသပတေးနေ့ညကတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ရှမ်းပြည်တပ်မတော်အရာရှိတွေကပြောပါတယ်။နန်ခမ်းမြို့နယ်တဲက SSA တောင်ပိုင်းရဲ့801တပ်စခန်းကိုမြန်မာစစ်တပ်ကသိမ်းပိုက်လိုက်တာဖြစ်ပြီးတရုတ်နယ်စပ်အနီးဖြစ်ပေါ်တဲ့မန်ဟီရိုတိုက်ပွဲမှာဒေသခံရွာသားတချို့ထိခိုက်သေးဆုံးမှုတွေရှိခဲ့တယ်လို့ SSA ဘက်ကပြောပါတယ်။တိုက်ပွဲတွေကြောင့်ထောင်ထဲချီတဲ့စစ်ပီးဒုက္ခတွေတွေအိုးအိမ်တွေကိုစွန့်ခွာထွက်ပြေးနေရတယ်လို့လည်းရှမ်းတိုင်းရင်းသားသတင်းရက်ွက်ကပြောပါတယ်။တိုက်ပွဲတွေကြောင့်နန်ခမ်းမြို့တစ်ဖက်ကမ်းမှာရှိတဲ့နောင်မကြီးရွာအုပ်စုတန်တာဟေးဟိုဆိုင်ဝန်ကွန်ဆတဲ့ကြီးရွာကဒေသခံတွေရာနဲ့ချီတရုတ်ပြည်နောင်တောင်ဘက်ကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။တိုက်ပွဲတွေအတွင်းထိခိုက်ဒဏ်ရာရမှုတွေနဲ့ပတ်သက်လို့အတိအကျအတည်ပြုချက်တော့မရသေးပါဘူးခင်ဗျာ။ပြည်ခဲ့တဲ့နှစ်ကရခိုင်ပြည်နယ်ကြောက်တော်မှာဖြစ်ပွားခဲ့တဲ့ဘာသာရေးအသွင်ဆောင်တဲ့ပြည်ပခန့်တွေအကြားအကြမ်းဖက်မှုတွေဒီကျူးလွန်ခဲ့တဲ့ဆိုပြီးတော့လူ၁၀ဦးကိုမြန်မာအာဏာပိုင်တွေကထောင်ဒဏ်၉လကနေ၃နှစ်အတွင်းပြည်ပြစ်ဒဏ်အတီးတီချမှတ်လိုက်တယ်လို့ထိုင်းနိုင်ငံတုတ်ဘန်ကောက်ပို့သတင်းစာမှာရေးသားထားပါတယ်။ပြည်ခဲ့တဲ့ဇွန်လကနေအောက်တိုဘာလအတွင်းရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်အထိခိုက်မှုတွေကြားမှာလူ၂၀၀လောက်သေဆုံးခဲ့ရတယ်လို့လူပေါင်း၁သိန်းလောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတာပါ။ကျောက်တော်ဟာဘာသာရေးအသွင်ဆောင်တဲ့အချမ်းဖတ်မှုနဲ့ပြိပက္ခရီပြီးခဲ့တဲ့နှစ်အတွင်းအကြီးကျယ်ပေါ်ပေါက်ခဲ့တဲ့နေရာဖြစ်ပါတယ်။ဒီမကြသေးခင်နှုန်းကပဲမန္တလေးတိုင်းမိထီလာမြို့မှာဖြစ်ပွားခဲ့တဲ့အချမ်းဖတ်တိုက်ခိုက်မှုတွေအတွင်းလူသေဆုံးမှုတွေနဲ့ဆက်နွယ်ပြီးတော့နောက်ထပ်လူများပြားကိုလည်းလူသတ်မှုစူပူအောင်လှုပ်ဆော်မှုတွေအပါအဝင်ပုံမှန်အများပြားနဲ့အာဏာပိုင်တွေကတရားစွဲဆိုခဲ့ပါတယ်။မလာတော့ကဖြစ်ခဲ့တဲ့စူပူမှုတွေနဲ့ဆက်နွယ်ပြီးတန်တရားရှိသူပေါင်းဒါဇင်နဲ့ချီရှိနေပြီးတော့ဒီဖမ်းဆီးထားတဲ့အထက်ကနောက်ထပ်လူ15ယောက်ကိုထပ်မံရုံးတင်တရားစွဲဆိုလိုက်ပြီးဒီအထက်ကမွတ်စလင်6ယောက်ကိုလူသိမ်းမှုနဲ့တရားစွဲဆိုခဲ့တာလည်းဖြစ်ပါတယ်ရှင်။မြန်မာနိုင်ငံအတွင်းမှာတည်ဆောက်နေတဲ့တရုတ်နိုင်ငံရဲ့ရေနံနဲ့ဓာတ်ငွေပိုက်လိုင်းစီမံချက်ဟာဒီနှစ်ထဲမှာအပြီးသတ်ဖို့ရှိပြီးတော့တန်ငွေတွေမကြခင်လပိုင်းတွေအတွင်းမှာစတင်တင်ပို့နိုင်တော့မယ်လို့မျှော်လင့်တဲ့အကြောင်းတရုတ်နိုင်ငံအနောက်တောင်ပိုင်းယူနန်ပြည်နယ်အုပ်ချုပ်ရေးမှူးပြောဆိုတာကိုတရုတ်နိုင်ငံထုတ်သတင်းတွေမှာဖော်ပြပါတယ်။ယူနန်နဲ့တန်ငွေပိုက်လိုင်းကိုရခိုင်ပြည်နယ်ကြောက်ဖြူကနေတရုတ်နိုင်ငံရွှေလီအထိဆက်သွယ်ဖောက်လုပ်တာဖြစ်ပါတယ်။မကြခင်လပိုင်းတွေအတွင်းပိုက်လိုင်းစီမံချက်အဆုံးသတ်မှာဖြစ်ပြီးဒီနှစ်ကုန်ဒါမှမဟုတ်ရှစ်နှစ်ဆက်မှာယူနန်နဲ့တန်ငွေတွေစပို့နိုင်မယ်လို့မျှော်လင့်တဲ့အကြောင်းယူနန်ပြည်နယ်အုပ်ချုပ်ရေးမှူးကောက်ရှူဆွန်းပြောတာကိုသတင်းတွေမှာဖော်ပြထားပါတယ်။ရေနံပိုက်လိုင်းဟာနှစ်စဉ်ရေနံတန်ချိန်22တန်းအထိတင်ပို့နိုင်ပြီးသဘောဓာတ်ငွေ့ကတော့နှစ်စဉ်ကုဘပေ12တန်းအထိတင်ပို့နိုင်လိမ့်မယ်လို့မျှော်လင့်ထားတဲ့အကြောင်းလဲယူနန်ပြည်နယ်အုပ်ချုပ်ရေးမှူးကပြောပါတယ်။ဒီသဘောဓာတ်ငွေ့ပိုက်လိုင်းဖောက်လို့ရလမ်းကြောင်းတစ်လျှောက်မှာသဘောပတ်ဝန်းကျင်ပျက်စီးမှုတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေရှိနေတယ်ဆိုပြီးဒေသခံတချို့နဲ့လူခွင့်ရေးလှုပ်ရှားသူတွေကကန့်ကွက်နေကြပါတယ်ခင်ဗျာ။ဘင်္ဂလားဒေ့ရှ်နိုင်ငံမှာပြီးခဲ့တဲ့နှစ်ပတ်ကျော်ကပြိုကျပျက်စီးခဲ့တဲ့အထည်ချုပ်ဆက်ယုံတွေရှိရာအဆောက်အဦပြက်တွေအကြားအသက်ရှင်ကျန်ရစ်တဲ့အမျိုးသမီးတဦးကိုကယ်ဆယ်ရေးအဖွဲ့တွေကမနေ့ကရှာဖွေတွေ့ရှိခဲ့ပါတယ်။လူပေါင်း1000ကျော်သေဆုံးခဲ့တဲ့ဒီပြိုကျပျက်စီးနေတဲ့အဆောက်အဦတွေကြားမှာနောက်ထပ်အသက်ရှင်ကျန်ရစ်သူထပ်ရှိအောင်မယ်ဆိုပြီးကယ်ဆယ်ရေးအဖွဲ့ဝင်တွေမျှော်လင့်မထားခဲ့ပါဘူး။ရက်ရှမာဆိုတဲ့အမျိုးသမီးတဦးဟာသူရောက်နေတဲ့အဆောက်အဦမြေအောက်ထပ်မှာရေနဲ့အစားအသောက်တို့ကိုပြီးခဲ့တဲ့နှစ်ရက်အထိရှာဖွေစားတောက်ရပ်တည်နိုင်ခဲ့တာပါ။18ရက်ကြာအသက်ရှင်နေခဲ့တဲ့ရက်ရှမာကိုဒီတောက်ကြနေတုန်းကကယ်ဆယ်ရေးအဖွဲ့တွေကတွေ့ရှိခဲ့တာဖြစ်ပါတယ်။ဧပြီလ24ရက်နေ့က၈ထက်တိုက်အဆောက်အဦပြိုချခဲ့ပြီးတဲ့နောက်ထပ်အထည်ချုပ်ဆက်ယုံလုပ်ငန်း18ခုကိုဘေးအန္တရာယ်လုံခြုံမှုမရှိဘူးဆိုပြီးဒီဘင်္ဂလားဒေ့ရှ်အစိုးရကပိတ်ပစ်ခဲ့ပါတယ်။အဆောက်အဦပြိုချခဲ့တာနဲ့ပတ်သက်ပြီးအဆောက်အဦတွေဘေးကင်းလုံခြုံမှုမရှိဘူးဆိုတဲ့ကြိုတင်သတိပေးချက်ကိုလစ်လူရှုခဲ့တဲ့အတွက်လူ၉ယောက်ကိုလည်းအာဏာပိုင်တွေကဖမ်းဆီးထားပါတယ်။
Bangladesh Nangama, Tejo Sayon Longan Ye, Pipa Pogong Pamanaha, Dola Tamang Natang Lao Shibiro, the Nangan Ye, Pipa Pogong Pamana, Alune Saye, Shisayaka no Lao Shida, Piparation. Afghanistan and Yalpai need to tap when they do down ten song Nijare, Jaman Tapo when they see ya, Mazar E. Sheriff's Kangu, Maniga, Jaman Wanjijo, Angela Markel, Yashi Tobare. Jordan Jinajin, Machide, Kiz and Ma, Jaman Wanjijo, Angela Markel net to Jaman Kawai, Wanji, Thomas T. Maisiole, Lipa Tobare. Afghan Matawan ten song in Jasongere, Jaman Sadari, Dwat, Amatia, Omiwe, Kanama, Bangui, Chagabare. Afghan Yalpai Mabe, Tonyan to the Lachane. Jaman Sadat Uti Somi, the end of my big mabe, Jaman Wenjijo Kulu, Toya Lepadale, Pibare. Germany Nanga Hard, Britain, American Bidonzu P, Afkango, Tapo, Miazon, Silo Tar and Nangan Pibare. Nito Nangangalo, New Tapuma, Jaman Tata, Lidon Naya, Tawan Tansong Yale, Pibare. Australia Nanga, Miao Pine Nema, Shasha Papa, Nijatago Chibu Dread, Ludi Mubian Good Trapido, Maniga Sanga Jabare. Daily waiting man down with Simi, Nija Dago Chibu, Miao Pine Ne, Tenet Muma, Sangi Gejarawa. Gabane, Niye, Ja, Laga, Jag and Yaldo Abiro, Milan Queen, Lutinza Cotare, Nija de Shaba Ponigu, Tenet Mugandri, Trigetabare. Nija Tware Tren, Niang Ye, Kuzanga Yaga, no lau, Piazong Dwagerawa, Attain Apito, Dominicani, Chamne Lau Jabare. Indonesia and New Zealand Nangantry Abawin, Tangway Pacific Dirima, Nitan Jadurile, Nija Dago, to say to my Apia Dreaming Gejabare. Nanganga Agadas Kama, Monia Dangwe, Yosemu the Chu, Santa Triare Chang, American Agada Susan Lilai Agency, NASA Yashiriga, Piobare. Namele Agadas Kama, Yaunide, Agada Yemuri, Trado, Soinzia Mishizalo, Sakanhale, Poman Le Panidelo, Suare. Sakama, Monia Dangwe, Yosemu Shide Chang, Jadabrini Nile Grega, Agada Yemuriga, Chang Chagiraba. Agadas Kangani, Chuyang Migo Mwilu, Mwili, Twalarago, Trigare, Elule, Suare. Agadas can't let it da api sadi e camutra, ammoniago, don't putaraba. Began Nicale, Dilo, you say muri, Chibagare. Good gen, you say muha, began Nica, Chibagare, Niaga, Tabi, Yura, home host, Raguro, a teacher, Matia, the welcome, yeah? American Pidan suit, New Yam Mu, Kabakong, where ye, Mumio, Dining down Yama, Sato, Salo Tare, Mumio, Miosin, at the year, taste so my, Muyang Tapu, a bit that doesn't like be Chipare. နောက်ထပ်တစ်ခုနှစ်ကျန်းပတ်သမားတွေတိုက်ခိုက်ခဲ့လို့ပြောကြားပျက်စီးသွားခဲ့တဲ့နေရာမှာဒီမိုးမျောစင်ကိုပြန်ဆောက်တာဖြစ်ပြီးတော့အမေရိကန်ပြည်ထောင်စုမှာပြန်လည်မွေးဖွားခြင်းရဲ့သင်္ကေတအဖြစ်တင်စားပြောဆိုနေကြတာဖြစ်ပါတယ်။ပေပေါင်း1000ခုနေရာ86ပြီအမြင့်မှာရှိတဲ့ဒီမိုးမျောစင်ထိပ်ဖူးကိုမနေ့ကအပြီးသက်တိဆောက်လိုက်တာဖြစ်ပါတယ်။တမိုင်းမှာအင်္ဂလန်လက်အောက်ကနေအမေရိကန်လွတ
American Piran Suma, Minson, Sao Pima Pipiro, Cabatia, Minson, Sao Le Piparation. ကုသလပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။လေဘရောင်းတောင်ကျင်းစီမံကိန်းရပ်တန့်ရေးကန့်ကွက်ဆန္ဒပြသူတွေကိုပြီးခဲ့တဲ့နှစ်ကနေနှင်းခဲ့တဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေဟာတရားဥပဒေစိုးမိုးရေးအတွက်ရပ်တည်လှုပ်ဆောင်ခဲ့သူတွေဖြစ်တယ်လို့ပြောဆိုပြီးစုံစမ်းရေးကော်မရှင်ရဲ့အစီရင်ခံစာပါအချက်တွေကိုကော်မရှင်ဥက္ကဋ္ဌတော်အောင်ဆန်းစုကြည်ကထပ်မံကာကွယ
ဒီနေ့ကတော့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 
ဒီမိုကရေစီရေးရာဆွေးနွေးကံတစ်ခုအတွင်းတရားဥပဒေစိုးမိုးမှုဆိုင်ရာခေါင်းစဉ်နဲ့ဆွေးနွေးကံအတွက်မှာဒေါ်ဆန်းစုကြည်ကခုခံကာကွယ်ပြောဆိုခဲ့ပါတယ်။ဂျပန်မြို့မှာကျင်းပတဲ့ခြေကံဥပဒေနဲ့ဒီမိုကရေစီရေးရာဆွေးနွေးကံတစ်ခုအတွင်းတရားဥပဒေစိုးမိုးမှုဆိုင်ရာခေါင်းစဉ်နဲ့ဆွေးနွေးကံအတွက်မှာဒေါ်ဆန်းစုကြည်ကအဲ့ဒီလိုပြောခဲ့တာပါ။ ဖြစ်ခဲ့တာနဲ့ပတ်သက်ပြီးရက်တပ်ဖွဲ့တွေကတူးမှတာဝန်ရှိတယ်လို့ကျွန်မမထင်ပါဘူး။ဖြစ်ခဲ့တာအကုန်လုံးကိုကျွန်မတို့ထည့်သွင်းစဉ်းစားရပါမယ်။အခြေအနေကိုကျွန်မတို့အရန်ကိုတတိထားပြီးစစ်ဆေးလေ့လာခဲ့ပါတယ်။ရက်တပ်ဖွဲ့အပေါ်အဓိကဆွဆွဲချက်ကတော့ဆန္ဒပြသူတွေအပေါ်မီးလောင်ပုံသုံးခဲ့တယ်ဆိုတာပါပဲ။အဲ့ဒါဟာမမှန်ပါဘူး။စီရင်ခံစာကိုဖတ်မယ်ဆိုရင်အ
ရတပ်ဖွဲ့အနေနဲ့အချိန်နဲ့တခုအောင်မှာအဲ့ဒီဘုံကိုအသုံးပြုရင်ဘယ်လိုတဲရောက်မှုတွေရှိမယ်လို့မသိဘူးဆိုတာရှင်းပါလိမ့်မယ်လို့ဒေါန်စန်းစုကြည်ကပြောပါတယ်။နင့်နာသူတွေကျင်တဲ့အောင်ဆိုတဲ့သဘောတက်တက်နဲ့တော့လူတွေကိုအပြစ်ပေးတဲ့နယ်လို့မထင်တဲ့အကြောင်းလဲပြောပါတယ်။နင့်နာချက်တွေကိုနားထောင်ရမယ်၊ကင်တွယ်ဖြေရှင်းရမယ်၊ဒါပေမဲ့လည်းတကယ်တမ်းအပြစ်မပေးတဲ့နယ်လူတွေ
Jadrigu, Kagwe, Biosu, Gavare. Tomorrow Commissioner Twishi Jadri Begani, Tama Yadivare, Yadapueha, Lurigu, Yue Jenet, Tigai Naja on Locate Helu, Tama Yonjibau, the Aubri Somoji, Yadi Losong Rigu, a big bay Jeju Dene, Lesarchi Dene, Lu, Matimba Busu, B, Dons and Sujiga, Biobare. Dons and Suji Kulu, Biosu, Gere, Sunuwagu. Australian Anger, Sydney, Uri, Yea, Jonga, Kamakatabu, Jembara, Pibi, Nyama, Chigan Uri, Yea, Tisauto, Democracy, Lu, Soyame, Nyama, Constitutional Democracy, Lu, Gonsin, Tatabare. Tisuni Weha, Democracy Go Udi, Duani, and Nangan Kuma, A Chigan Uri, by Senza, Uches, Yarine, Patta, Titu Darigo, Miawebu, Yuelu, Season Duriga, Sobare. Natasha Chigan Uri will be sent down label, the dog at the board to Tabi. Comedy Commission to Puzzi, Sadden Low Sound, Jema, Akulo, Sunuwa Muri, Miamia Lurelu, Sunuwa Deo De, Pidu Dogosle, Upio Main Thing up, Yobare. Akulo Cinema, Pidu Dogani, Puzzi, Chicken, Upri, Pinsen Man, Sore, Songa Chat, Trouble, Lare, Cinema, Pidu Rudi, Atiboma, Ion Cyber, Dilu Ion Signed, and Cinema, Dilu Loyon Sunuwa, Miamia Songa, Bibu Lulime, D. Songa Muria, Dikuale, Natownship Puzzi, Wong Pinsen, Talk of Pune Bar, Pajon, Natownship Puzzi, Wonema. Democracy Sanjay Sanyoni and Makani, a bindy power. The bindy, Pinsen Nibu address, a good loyal Sunni Borima, Quasi Bonzo and Azu Bonzo, Tayo Labido, Sunni Jaja, General Chumia, if you don't live to Tamar. Milashiagani, say anity, Yangumu, Mikasa Hodema, Tonga, Jimbagi, the Sunni Wedway, Australia Nanganga, Ludo, Madri, Chigan Uri, net democracy, Yia, Sanya, Binashin Riga, Chigan Uri, Yia, democracy net, Luquin, Yi, Lulaquin Sanya. A champion Chasamu Sanya, Sepeya Kanganagu, Chigan Ubrima, Jatanya Sanya, the Aubri, Sumuy Sanya, Sadi Yapin, Kesaya Ponzo, a Jedu, Sunuga Javari, Tonojo Dema, Sangum Yugani, Trimbi Burava. Mimanga and Nagama, Gonza and Gongri, Portrela Budre, Jonga Thamaga, Kanga Mama, Puezi, Titanabu, Yiji, Maniga Yangumuma, Jabare, Kissa, Bagada, Music, Jonari, Twisum Wema, Music, the name, Music House, Jonga, Gonza, Niga, Biosulai Bare, Tanguya, Donze Chakune, Milasa, Yedi, Mimanga, the Maima, Bamanga Lusanya, Jonga, the Magamia, Puejo, Satin, Titangate, Nippele, Kana, Jibara, Jibare, good job, think I got a piece on Pibama Mission. Nibokunasa Kunani, Javi Fide. Bagada, Bamanang Lonsaya, Jonga Tamagamia, Puejo, Satin Tongere Nigo, Nibele, Canapi, Yangomu, Tong Klaba, Say Danger, Kamama, Music Team, Music Hong, Jonga Gonzongri, Prison Chimbake Jarawa. Yamanang E, the Maima, Nangay, Pion Lene, Puinim in the Mood, Chu, Shilare, Chimabe, Dilu Kisses, Jonga Gonzongri, Prison Nine, the Yangwi, Canarile, Chimbala, Pibare, Dabi Mele, Bagada, Jonga Tamagaha, the Yangwi Yeti Nine, Puesi to whom hold Dirago, Amalu Amia, Pioduile, Shinivare. တိုင်းပြည်နာကအတွက်ခေါင်းဆောင်ကောင်းတွေမွေးထုတ်ဖို့ចောင်းသားသမဂခိုင်ခိုင်မာမာရှိဖို့လိုတဲ့ဆိုပြီးထောက်ပြပြောဆိုကြပါတယ်ចောင်းသားသမဂကျွန်တော်ចောင်းသားလို့ចောင်းသားသမဂအနာဂတ်ကိုဦးဆောင်မယ်နိုင်ငံတော်တော်နေဝေဖားပေးတဲ့နေရာစစ်တပ်ကတော့စစ်ကောင်းဆောင်နေရာတိုင်းပြည်အနာဂတ်ဦးဆောင်ចောင်းသားသမဂတွေကိုဖြိုခွင်းခဲ့တာပြိပင်ခဲ့တာဟာ တိုင်းမျိုးအညွန်ကျွန်းအောင်လုပ်ခဲ့တာလို့ကိုထွန်းအောင်ကျော်ကမြင်ပါတယ်ခေတ်ဆက်ဆက်ចောင်းသားလှုပ်ရှားမှုမှာပါခဲ့တဲ့ចောင်းသားកောင်းဆောင်ဟောင်းတွေကသူတို့ရဲ့ရည်တည်ချက်နဲ့တွဲကြုံတွေကိုအခမ်းအနားမှာပြောဆိုဆွေးနွေးကြပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာရယူခဲ့ပြီးတဲ့1998ចောင်းသားသမဂ္ဂရရဲ့ရည်တည်ဝင်လဲပြိပင်ခံခဲ့ရတာပါခေတ်ဆက်ဆက်တိုက်ပွဲဝင်ခဲ့ကြတဲ
ကျွန်တော်တို့ဘယ်လုံးမှာမရှိခဲ့ပါဘူး။ဒီနေ့ထက်ရတဲ့အတွေ့အကြုံမျိုးကိုကျွန်တော်တို့ဘယ်လုံးမှာမရှိခဲ့ပါဘူး။ဒီမှာတန်းရှုပ်ပြောပါရဲ။ကျွန်တော်အစိုးရပိုင်းနဲ့ဥပပေါင်းဆောင်ရွက်နေတဲ့နယ်ပယ်အချို့ရှိပါရဲ့။နောက်တစ်ချိန်ထဲမှာပဲတိုက်ပွဲလို့ပြောရင်တိုက်ပွဲပုံစံပြောင်းလာတဲ့ဟာတွေလည်းရှိပါတယ်။
ကျွန်တော်ညီတော်တောင်တော်တွေတည်နေမှာဒီပါလေဘူပေါင်းဆောင်ရွက်နေရင်းနဲ့တက်ပြတာတာရက်တီရတာတွေဝေဖန်ရတာတွေထောက်ပြရတာတွေလည်းလုပ်ရပါတယ်အဲ့ဒါကိုပြင်ပကကျွန်တော်ညီတော်တောင်တော်တွေတည်နေမှာဒီပါလေဘူပေါင်းဆောင်ရွက်တယ်ဆိုတာမြို့သားပြန်လဲတင်းမြတ်ရေးဆိုတာခိုင်းရလုပ်တာမဟုတ်ပါဘူးပြန်လဲတင်းမြတ်ချင်လို့ဆိုပြီးတော့ဘာမှကိုယ်စတန်ပွိုင်းမရှိတော့ဘဲနဲ့ချက်ပြီးတဲ့ပုံစံ
Akanama, Shisashi Music, Jonah Gonzo, Kugujiga, Josu, Tawari. Yangonai Daji, Twin Yi Sharpa Muha, Yadiru Pionle Murine, Moyejin, Yone Murijang, Tenetet Nepu Sula Jang, Nidaganiga, Piovari. Manning and Nagay, Monai, and Kangayare, Longer and Nanikrega, now by ma, Jirin Jigan, Kancha Muri, some of yet Jongayara Lule, Nidaganiga, Piovari. Yamaka Media Ga, Mammy the Jang hang out, the Rimbi Butabar, yeah? Manning and Dita, Doro Yamyama, Dimmy, Jirin Jigan, we can't help you, though. But don't ye shabari, get the now, you sign Layari, it were. Jimmy, taking ye, Simon Kangway, Canary, Bo Yi Lavi, Lo Chenchin to Riga, Yosu Jabari. Nuyadima, ye shabari, get the now, Jungri Yaraga, Nissin, Lu Pippi, me. Dinimaro, Yadi Uru Biangle Larae, Joseph Nene, Moeje, Yone Laraja, a Yenitri Rungate, Poso Biro, Sibin Dai Comitiga, Duport Hare, Dwini Male, Ye Popo Titi Matrade Edwet, Gillet Dita Rima, Yicho Yashibu, Kake Lare, Lu Sujawari. Jangong Dindi Dai, Jimmy Nine Mune, Lime the Pagama Shide, Jiwa Bang Sadia Joma, Jirin Yiganri Kancha Biro. တော့တော့ရေးပြက်လက်နေပါတယ်အဲ့ဒီကြီးမြင့်တိုင်းတစ်ဖက်ကမ်းကြီးရွာတွေမှာခုလိုတော့တော့ရေးပြက်လက်တဲ့အခြေအနေကိုနားကင်မုံတိုင်းပြီးမှာကျုံတွေးခဲ့ရတာဖြစ်ပေမဲ့ခုတော့ဖေဖော်ဝါရီလမတိုင်မီကလေးကရေတွင်းရေကန်တွေခန်းချကုန်တာပါရန်ကုန်တိုင်းဒေသကြီးကြီးမြင့်တိုင်းမြို့နယ်တွေကစိတ်ကြီးဦးမြငါးစင်၃ရက်ကွက်အုတ်ချုပ်ရေးမှု ဝအောင်ချင်းကကြေးရွာတွေမှာရှိနေတဲ့လက်ရှိခြေနေကိုခုလိုပြောပြပါတယ်။ညရဲနာမတူအောင်လိုလိုနေဘူးတော့လဲခံသွားတာပဲ။အဲတော့လောဆယ်ကကန်ရရတော့အကုန်လုံးခန်းတလောက်ဖြစ်ကုန်။ဟိုကုန်းပေါ်တဲ့နေရာကုန်းပေါ်ကုန်ပြီးတော့တကူးကဆုံအဲ့နှစ်လားတော့ကျွန်တော်တို့ရေကုန်းရေတို့ကတော့ရောက်တောက်တုံးရေခက်ခဲဖြစ်နေတဲ့အေးရွာအရှိနေအေးရွာအနောက်ရွာပေါင်း 12 ရွာမှာစီပင်သားရာကြီးရေပေးဝေရေဌာနကနေစဉ်ရေကားလန်းသက်တောင်းဝဲလောက်ကိုနိုင်မြေကမ်းသားမှာရှိတဲ့ရွာရီစီကိုဆက်လေရီနဲ့ရေပေးဝေနေပြီမဲ့အခက်ခဲကြုံနေရတဲ့ကြီးမြင့်တိုင်းတစ်ဖက်ကကြေးရွာဆက်တေရွာမှာစီပင်သားရာကနေရေမပေးနိုင်သေးတဲ့ကြေးရွာရီလဲကြန့်ရှိနေပါသေးတယ်။ဒီကြေးရွာရီမှာရေတွင်းရေကန်ခန်းချောက်တဲ့ဒဏ်ကို ရင်များများတူလောင်ထားနိုင်မယ့်ရေစီတွေနဲ့ရေကန်တွေကိုတိဆောက်ပေးတဲ့အပြင်ရွာတွေကကောင်းနေတဲ့ကန်တွေကိုပြန်လဲအသုံးပြုနိုင်အောင်ဆောင်ရွက်ပေးမယ်ဆိုရင်တော့တောက်သုံးရင်ပြဿနာကိုဖြေရှင်းနိုင်မယ်ရှိတယ်လို့ဒေသခံတွေကပြောကြပါတယ်။ဒီကန်လေးတွေကိုတော့ကြာကြာစီကန်ရှိရှိနဲ့လှုပ်ထားပြီးတော့ကန်တွေကိုကောနေတယ်ကန်တွေကကန်ကောတွေကန်ကောတွေကိုဒါတွေကိုတူနဲ့ချက်တဲ့ချက် ဟိုအောက်နဲ့တဲ့နာနဲ့ပေါ့နော်ဒီလိုလုပ်ပြီးတော့ကြာရနနာဟိုနိုင်ငံတော်ဒီရက်ွက်ကဟိုပေါ့နော်စုနှင်းဖြစ်ပြီးတော့ရေရှားပါရတာကမိုးရင်ချင်းယော်နေတာနဲ့မုတ်တုံအဝင်နောက်ကျလာတွေကြောင့်ဖြစ်တဲ့အပြင်တစ်တောပြုံးတီးရေးဟာရေရင်းမြစ်တယံစာတောက်ကိုတန်ဖိုးမထားခဲ့တာတွေကြောင့်လည်းဖြစ်နိုင်တယ်လို့တတ်တာပေတာပေါမောက်ခဒေါက်တာစိန်စိန်သိန်းကပြောပါတယ်။ အထက်ကရေမြစ်တွေဆုံးရှုံးရတာကတော့ညီအောက်ရေကြောတွေနှိမ့်စင်းသွားလို့ရေရေဝေရေလဲဒေသတွေပျက်စီးသွားလို့ရေမြစ်တွေချောင်းနေမှာ 18 ရက်ကနေ ရက်20 အတွင်း
ที่พี่เป็นในเจมสีผู้สูงตู้เย่เอาไปที่ตามมาสีเปลี่ยนเลยสิบาทเลยงั้นเรียนในช่องเลยเยจอยเปลี่ยนส่งเงียบาทเลยถ้าช่องจะมาดูหาแต่ในส่วนที่เปลี่ยนวิเศษในเด็กอ่ะเส้นมีเอาจูซาอัตโตเชนอาเพนจะมาดูเยเดียนซาจ้ากูปูยุ่ยกำมันเนี่ยเชนิพี่เอาจูซาลูโรยามิลูยุยงจีบาทเลย Water Resource Management Institute ကိုတီထောင်မှုအတွက်စီမံကိန်းရှိနေပါတယ်အဲ့ဒီစီမံကိန်းကိုအမြန်ဆုံးအကောင်အထည်ဖော်သင့်တယ်လို့ဒေါက်တာဆိုင်ဆိုင်သိန်းကအကြံပေးခဲ့ပါတယ်ကျေးလက်ဒေသတွင်မှာတောက်ရီသုံးရီအခက်အခဲတွေတွေ့နေရပါပေမယ့်မြို့ပေါ်ဒေသချို့မှာတော့ ရေကိုအကျိုးမဲ့အလွန်အကျွံသုံးဆွဲရမျိုးတွေကြောင့်အလွေလွင့်ဖြစ်ရတာမို့စီပင်သားရဲ့ကော်မတီအနေနဲ့အဖို့တန်လာတဲ့ရေကိုစနစ်တကျစီမံခန့်ခွဲလှုပ်ဆောင်တဲ့လို့တုံ့တက်ပြောဆိုလာကြပါလိမ့်ရှင်ကျမအမေပြန်ဟိန်ပါမြန်မာခမင်းကြီးရာကဖြစ်ပါတယ်ဖြူရီအရှအစီအစဉ်ကဘာဘလော့ဂါသတင်းတွေကိုတင်ဆက်ပေးနေပါတယ်ထိတ်တန်းသတင်းတွေရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာသေးဖို့ အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကမ္ဘာစက်ခုံကြီးပေါ်ကအထင်ရှားဆုံးဂီတနဲ့လူပညာရှင်တွေဟောလီဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ကသတင်းတွေဗဟုသုတတွေကိုကမ္ဘာကြီးနဲ့မိတ်ဆက်ပေးပါစေအမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကမ္ဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ဖြူရီအရှအစီအစဉ်အရှတိုက်အတွင်းနိုင်ငံတွေဟာရေတပ်တို
ဒီမှာတရုတ်နိုင်ငံရဲ့ရေတပ်အင်အားတိုးချဲ့မှုဟာရှေ့ကဥဆောင်နေပြီးတော့ရေတပ်အင်အားဘာလို့တိုးချဲ့နေတယ်ဆိုတာကိုနိုင်ငံသားဌာနဆိုင်ရာဗီဒီယိုသတင်းတောက်စကော့စတန်ကသတင်းပေးပို့ထားတာကိုမက်ခွန်ယူကပြောပြပေးမှာဖြစ်ပါတယ်ဗျာ The Chinese Navy is, if you like, in many ways, the new kid on the block. ဒီတရရဲ့အနေအထားကဒီအုပ်စုထဲမှာအခက်အခဲတွေကိုကြော်လွှားဖို့ကြကုတ်ကြခဲကြိုးစားနေရတဲ့ကလေးတယောက်ရဲ့အဆင့်လှပါပဲအလန့်ကျဲတဲ့တရုတ်ရစ်တပ်ရဲ့စွမ်းဆောင်နိုင်ရည်တွေကြောင့်အရှေ့အာဖရိကအတွင်းပင်လယ်ဓားမြရန်ကာကွယ်ရေးမှာတိုးတက်မှုရှိခဲ့တဲ့ကြောင်းပါမောက်ခတေးကပြောပါတယ်ဒါပေမဲ့တရုတ်ရဲ့အိမ်နီချင်းအမေရိကန်ရဲ့မဟာမိတ်နိုင်ငံတွေအနေနဲ့ကတော့ရေပိုင်တဲ့
Sinan down to Pinema, Tio Yiraga, Suya, Yipinet, Nesine, Lungjong Yego, Sizan Quebi, Lita Sangelamasu, and Ha, Yijia, and Itatiaba. Suing Yare, Surare, America, Lulaswa, Sangweb, Mugura, Kanta Chuchela, met the Wapchepare. America, Asha Pacipe, Dita, Drain Lungjong Yedre, Yeda, and Ato Chebu, Tonsu, and Yare, Dabi met Jimazon Lakanato, Wala Mugaro, Flipa Nangasi, Mapchepare. A cutido asha tight twin, Lenet Shimjang, Wemu Mahoki, we may sit in art a blind doce mugaro, Dita Rima, and Diego Leia called the Lupiani Lule, Pamaka Tilga Piovare. Nine test line look corre, Dionanga, Yiswetare, Pinle Yi by Nepia, Miboma, Thumbbound Thong Tatamangas, 2 yankilometer, she did, down the oak pinle ye by Neye, Goze Yaga no lago, Dionanga ye by Nepie, Diopeka, Kaima, Josu Taraba. America and Nina Bobiro Kekeketon Apia Lime Lu, John Hopkins Tagatuga, Pamauka, Root Wedgewood Gapiovare. It really is nice to just say howdy howdy every so often by cruising through the South China. Dio ye by Nepia, Mibon Shao, down to open Lima, Dionang and Nine, Dipatanario, a Nijangang Pitazwa, kind to a Pishimo Luvare. Bumwen Lili, Yin Yin Nine, Pietanari, Pishin La Nayale, Diogo, Pia Bidimari. Dio ye daha, dio ye ye by nego a gagwe, bid on my pite jow, dio tamra, she chimping up your valley. American Enterprise Institute, Lila Tonta to Mike Oslangaro. American ye Lamu Muga, Asha Pacipe did that dream, Ganta Chess, she de loop your valley. Pressure that's brought to bear, I honestly don't think is going to change Beijing. But it's not me, you that up your mess, you know, Pia Pira Mua, Dio Ningango, Pianle Lamam Hobe, Sanjipe, Jutayamu Pibi, Chini Pilavalime.
ရှင်းရှင်းပြောမယ်ဆိုရင်တော့တရုတ်အနေနဲ့တောင်တရုတ်ပင်လယ်အကြောင်းတွေမဟုတ်ပဲဂျပန်နဲ့အငင်းပွားနေတဲ့ဆန်ကေကုကျွန်းစုတွေအကြောင်းမြောက်ကိုရီးယားအကြောင်းတွေကိုလည်းဆွေးနွေးမေးမြန်းရမှာဖြစ်ပါတယ် It's got tensions with India, it's got tensions with Russia, it's got tensions with Mongolia. တရုတ်နိုင်ငံကအိန္ဒိယနဲ့လည်းတင်းမာနေတယ်ရုရှားနဲ့လည်းမပြေလည်ပါဘူးမွန်ဂိုလီးယားနဲ့လည်းချေတင်ဖြစ်နေတာတွေရှိပါတယ်ဒါကနောက်လာမယ့်ဆယ်နှစ်အတွင်းမစ္စတာရှီချင်းဖင်တွေ့မြင်လို့ရတဲ့အဖြစ်တွေလို့တော့ကျွန်တော်ကမထင်ပါဘူးတရုတ်နိုင်ငံရဲ့ရေတက်အင်အားကိုစိုးရိမ်ကြောင်ကြနေကြတဲ့နိုင်ငံတွေဟာတရုတ်နဲ့တော့ကုန်သွယ်ဖို့စန္ဒရှိနေကြသေးပါတစ်ချိန်တည်းမှာပဲအမေရိကန်ပြည်ထောင်စုနဲ့လည်းသူတို့နိုင်ငံတွေရဲ့လုံခြုံရေးအတွက်ပူးပေါင်းဆောင်ရွက်နိုင်မယ့်လမ်းစာတွေကိုရှာဖွေနေကြပါတယ်ရှင်မင်္ဂလာပါကျွန်တော်ရနိုင်ပါနိုင်ငံရေးနဲ့ဘောလုံးအားကစားအကြောင်းဆက်ဆက်တင်ဆက်ပေးနေတဲ့Let's play politics အစီအစဉ်ကနေကြိုဆိုပါရစေ From the Voice of America Studios in Washington ဒူရင်မြို့မှာပလာမိုအသင်းကိုတကူကူမရှိနဲ့နိုင်ပြီးတော့ Serie A Champion ဖြစ်သွားတဲ့ Juventus အသင်းအတွက်ဂုဏ်ယူရမှာဖြစ်ပါတယ်လုပ်ပွဲကစားတဲ့အရှုပ်တော်ပုံကြောင့် 2005-2006 မှာရခဲ့တဲ့ဆူပလာနှစ်ခုကိုပြန်ရုပ်သိမ်းခဲ့ပေမဲ့လည်းဒါဟာ Juventus အတွက်အမပေးချန်ပီယံဆုကို29ချိန်ရတာပါ German Bundesliga မှာတော့ Borussia Dortmund နဲ့ Bayern Munich တို့ပြီးခဲ့တဲ့စနေနေ့မှာတကိုးစီတည်ကြခဲ့ပါတယ် Bayern ကချန်ပီယံဖြစ်ပြီးဒီပွဲကအသိအေးမပါတော့တာကြောင့်နှစ်သင်းလုံးဟာအခုလအခုမှကစားဖို့ရှိနေတဲ့ဥရောပ Champions League Final ပွဲအတွက်သူတို့ရဲ့အကောင်းဆုံးကစားသမားတချို့ကိုအနားပေးဖို့ဆုံးဖြတ်ခဲ့ပါတယ် Champions League Final ကိုတော့လာမယ့်မေလ25ရက်ကျရင်လန်ဒန်မြို့မှာကစားကြမှာဖြစ်ပါတယ်ပြီးခဲ့တဲ့သတင်းပတ်ကုန်အတွင်းအမေရိကန်နိုင်ငံရေးမှာတော့လွတ်တော်မှာအခြေတင်ဆွေးနွေးကြမယ်လို့မျှော်မှန်းထားတဲ့လူဝင်မှုပြုပြင်ပြောင်းလဲရေးနဲ့ဆိုင်တဲ့အခြေတင်ဆွေးနွေးတာကိုကြိုတင်တွေ့ခဲ့ရပါတယ်။ပါတီနှစ်ရပေါင်းဆက်ထားတဲ့အထက်လွတ်တော်အမတ်တစုကအမေရိကန်နိုင်ငံမှာတရားမဝင်နေထိုင်နေသူ70သန်းကျော်ကိုနိုင်ငံသားဖြစ်လာစေတဲ့အထိလမ်းပွင့်လာစေမယ့်အဆိုပြုချက်တစ်ရက်ကိုရေးဆွဲခဲ့ပါတယ်။အထက်လွတ်တော်တရားရေးကော်မတီရဲ့ဥက္ကဋ္ဌဖြစ်တဲ့ဒီမိုကရက်အထက်လွတ်တော်အမတ်ပက်ထရစ်လီဟီကဆိုပြလိုက်တဲ့အစီအစဉ်ဟာလွတ်တော်ရဲ့အတည်ပြုချက်ကိုရလိမ့်မယ်လို့ယုံကြည်ကြောင်းသူကပြောပါတယ်နိုင်ငံရေးနယ်ပယ်တကြောမှာရှိတဲ့ဒီမိုကရက်နဲ့ရီပပ်ဘလစ်ကန်၄ဦးစီပါဝင်တဲ့ရှေ့ဦးအဖွဲ့ကိုချီးကျူးတင်တယ်လို့ကျွန်တော်ထင်ပါတယ်ဒါကိုသဘောတူညီချက်ရလိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ်ဆိုပြီးတော့လီဟီကပြောသွားတာပါတစ်ဖက်မှာတော့နိုင်ငံရေးမှာဩဇာကြီးမားနေစေဖြစ်တဲ့ရီပပ်ဘလစ်ကန်အထက်လွတ်တော်အမတ်ဟောင်းဂျင်ဒမင့်ကအခုအဆိုပြုထားတဲ့ဥပဒေကြမ်းဟာတရားမျှတမှုမရှိဘူးလို့ဆိုပါတယ်ကျွန်တော်တို့ရဲ့လူဝမှုကြီးကြပ်ရေးစနစ်ကြီးကိုစပြီးတော့မပြေနိုင်စရာအကြောင်းမရှိပါဘူးအဲ့လိုဆိုရင်ကျွန်တော်တို့အနေနဲ့လည်းဒီပြဿနာကိုပိုဆိုးသွားအောင်လဲလုပ်နိုင်မှာမဟုတ်တော့ပါဘူးဒါပေမဲ့အခုတင်သွင်းထားတဲ့ဥပဒေကြမ်းဟာဒီနိုင်ငံကိုတရားဝင်လာရောက်နေထိုင်သူတွေအတွက်ဘယ်လိုမှတရားမျှတမှုရှိမှာမဟုတ်ပါဘူးဒီဥပဒေကြမ်းကအမေရိကန်ပြည်သူတွေအတွက်ဒေါ်လာထရီလီယံနဲ့ချီပြီးကုန်ကျစေမှာဖြစ်တယ်လို့ဒမင်ကပြောသွားတာဖြစ်ပါတယ်နောက်ဆုံးကတော့လူဝမှုကြီးကြပ်ရေးနဲ့ပတ်သက်ပြီးတော့သဘောမတူညီမှုတွေဖြစ်နေမဲ့အစားတခုခုလှုပ်သွားဖို့လိုတယ်ဆိုတာကိုသဘောတူကြပါတယ်။ဘောလုံးလောကမှာတော့ကျွန်တော်တို့ဟာ Champions League Final မှာဂျာမန်အသင်းကစားတာကိုကြည့်ရတော့မယ်ဆိုတာကိုပရိသတ်တွေအကုန်လုံးကသဘောတူကြပါတယ်။ဒါနဲ့တစ်ဆက်တည်းတခြားထိပ်တန်းအသင်းကြီးတွေလိုပဲ Final ကိုတက်လာတဲ့ဂျာမန်အသင်းဟာဖိပကဘောလုံးသမားတွေကိုအကြီးကျယ်မိခိုအားထားနေရတာလည်းဖြစ်ပါတယ်ခင်ဗျာ။ဒီတစ်ပတ်အတွက်ကတော့ဒီလောက်ပါပဲ။နောက်သတင်းပတ်တွေကြမှာပြန်ပြီးတော့ဆုံကြတာပါဗျာ။VOA TV သတင်းလောကအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုနောက်နေ့မနက်အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ